နေပြီးတော့မှနှစ်နှစ်ကျော်ကြာမတရားကျင်းကြခံနေရတဲ့လူလူကောင်းဆောင်ဒေါ်ဆန်းစုကြည်ကိုစစ်ကောင်စီကကျမ်းမာရေးစောင့်ရှောက်မှုမပေးဘဲအတန်းအန္တရာယ်ဖြစ်ပေါ်စေရန်ရည်ရွယ်ဖန်တီးထားတဲ့အတွက်အထူးစိုးရိမ်ပူပန်တဲ့လူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒီနေ့စက်တင်ဘာလ14မှာထုတ်ပြန်ထားပါတယ်။အသက်88နှစ်ရှိလာပြီဖြစ်တဲ့ဒေါ်ဆန်းစုကြည်အတွက်ကိုယ်စိတ်နှစ်ပါးကျမ်းမာရေးကိုအထူးလေးထားတဲ့အရွယ်ရောက်နေပြီဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်ဆန်းစုကြည်ကိုလုံလောက်တဲ့ကျမ်းမာရေးစောင့်ရှောက်ခွင့်ကျမ်းမာရေးနဲ့ညီညွတ်သောအစားအစာပါဝင်တင်းတင်းနဲ့နေရာထိုင်ခင်းနေစီမံထားခြင်းမရှိပဲတင်းတင်းနဲ့နေရာထိုင်ခင်းနေစီမံထားခြင်းမရှိတဲ့အတွက်အထူးစိုးရိမ်ရပြီးကျမ်းမာရေးတစုံတရာချုပ်ယင်းမှုဖြစ်ကအသက်အန္တရာယ်ရှိစေတဲ့အခြေအနေဖြစ်ပေါ်လာပါကအာနာသိန်းစစ်ကောင်စီမှလုံးဝတောင်းဝန်ရှိတယ်လို့တတိပေးထုတ်ပြန်ထားပါတယ်စစ်ကောင်စီရည်တည်နိုင်ရေးအတွက်ဒေါ်ဆန်းစုကြည်ကိုဂျားကန်တအူးအဖြစ်ပြန်မင်းဆွဲထားသလိုလှုပ်ဝက်ထားတဲ့နေရာတွေမှာနိုင်ငံရေးကျင်းသားတအူးရားပိုင်ခွင့်အခွင့်အရေးတွေကိုမပေးဘဲအသက်အန္တရာယ်စိုးရိမ်ရတဲ့အထိပြန်မင်းဆွဲထားသလိုဖမ်းဆီးထားတယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်ဒါအပြင်ဒေါ်အောင်ဆန်းစုကြည်ကိုမတရားပြစ်ဒဏ်ချမှတ်ထားရတော့လေမှန်ကန်စွာယက်တည်နေသူနိုင်ငံရေးအကျဉ်းသားအားလုံးချွင်းချက်မရှိပြန်လွတ်နိုင်ရန်နိုင်ငံတကာအတိုင်းအဝိုင်းထံတောင်းဆိုတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကထုတ်ပြန်ပါတယ်